Zmarusima tutiave tire ki beski dale tire ridare holo ki dale tire tu elu myo ne bo no tu be pawin pi lo music tama be tonga ma shi de chin ma le jamaru a pet pet sin worship lo cha de tu tu pawin mo a phin bo no a mya chi khaya ka tu ko prathama song jamaru a tin daw ma bo no ko saw ne ta le phit de set pi lo tu pawin ne tit sa le shi de tu pawin mi sin no a yan tit sa shi de mong thau yin daw tu prathama twa bo ဒီစွမ်းအားကြောင့်ကျမတို့ကိုထားခဲ့တာဆက်စစ်စရာကျမဟောင်ရောက်လာမှာနောက်ကကျမတို့ဘယ်လိုမှဆွဲခေါ်လို့မရပါဘူးအဲ့ဒါသူကဤစားထောက်လာတဲ့ဟုတ်ဘူးအဲ့ဒါလည်းဆက်မဟောင်နဲ့တွေ့တော့တဲ့ခါကျမအချစ်စွမ်းအားကြောင့်ဘယ်လိုဖြစ်ဖြစ်ကျမတို့ဝင်ခိုင်းနေရမယ့်အရာပေါ့နော်သူတို့မြောက်အောက်ဆောင်ချင်အားဖြင့် အာကြာလေးပါဝင်ကြတယ်လို့ကျွန်တော်မြန်မာပါဝင်နေဆိုတာတကယ်ပဲကိုယုံပါတယ်လို့ဝန်တာတယ်ဆရာမဟာကအားလုံးပေါ့နော်သူရဲ့ဒီအရင်လေးတွေကိုမိစက်ပေးမှဖြစ်ပါတယ်လို့ဂျေဇုတင်ပါတယ်လို့ကျွန်တော်တို့အချင်းပေးတဲ့အာအေဂျီအတင်းတော့ဆရာမဖွင့်တင်တဲ့အတင်းသူအတင်းသားတယောက်စီတိုင်းကိုထူးဝဲဂျေဇုတင်နဲ့ပြီးခဲ့တဲ့ပတ်ကလာမယ်လို့ကျွန်တော်တို့ပြောတဲ့ခါမှာဆရာမ အားလုံးကိုပါတော့အချင်းကောင်းကောင်းပင်းချင်တဲ့အတွက်ဂျေဇုပြုပြီးတော့မှာနောက်တစ်ပတ်မှာလာပါဆိုပြီးတစ်ပတ်ကိုရွှေ့တာဖြစ်တယ်။ကျွန်တော်တို့ကအချင်းအများကြီးပေးချင်တဲ့အတွက်အသင်းတော်ကိုထူပဲဂျေဇုတင်ဟာလေလုယာဒီနေ့ကျွန်တော်တို့အပြည့်တရားကိုချီးမွမ်းဖို့အတွက်ကျွန်တော်တို့စင်စင်လာနဲ့ကျွန်တော်တို့အစားရှောင်ဆုတောင်းပြပါလေခြေတက်ကကြတာဖြစ်တယ်။ကျွန်တော်တစုံတစ်ခုတစ်ချင်းစာသားတစ်လုံးအပြင်တ
Thank you.
ပြစ်နေကြတတိယဆိုပဲမကြောက်ဘူးတဲ့အရာတွေပေါက်ပေါက်ပဲအမျိုးဆုံးအမျိုးဆုံးဒီနောက်ဆုံးတော့လာတာမှကျွန်တော်တို့ကြားနေရတယ်ကျွန်တော်တို့သိရမယ့်အရာတစ်ခုကယေရှုမကြခင်ကြွလာတော့တယ်အဲ့ကြွလာပြီမတိုင်ခင်မှာစာရာကလူမျိုးဆုံးကိုလက်ပြားနေဟောက်တော့ချင်တဲ့တဲ့ကျွန်တော်တို့ကဘဝမျိုးပေါ့အစဉ်သိရှိနေတယ်အဲ့အထဲမှာမပါဘူးပေါ့ကျွန်တော်တို့အထူးပဲကျွန်တော်တို့ဆုတောင်းခြင်းနဲ့ဆော
성령신 지내시고 아멘. 지금 짠사고 너 사람들이 어떤 건지 모르겠지만 지원 뒤수도 맞추 바래.